ကူကဆုံးမှာကျဲတဲ့နန်းကဝါဆိုဝါကောင်မှာနှုတ်ရတယ်ဗျ။ဝါဆိုဝါကောင်မှာပြန်ဆိုင်တဲ့နန်းတွေပဲတွေကတစောင်းလုံးနဲ့တော့မှာနှုတ်ရတာပေါ့ဗျ။ဝါဆိုဝါကောင်ရေဖောင်ဖောင်ဆိုတာအောက်ပြီးအောက်ရွာကိုပြောတာပေါ့ဗျ။ဒါတွေကအညာသားဆိုပေမဲ့အောက်ပြီးအောက်ရွာတောင်လေတိပါတယ်ဗျ။မိုးရွာလို့ရေရေနောက်နေတဲ့ချောင်းယိုးမှာလေလော်တဲ့အခါနင်းညိုရောင်တပြေတင်းမယ်တွေရေထဲမှာမျောလာတာ
ဝါဆိုးဝါကောင်းမှလည်းမိုးကတဲတဲမဲမဲရွာတာမရှိပါဘူးဗျာဖြိုးဖြိုးဖြောက်ဖြောက်လောက်ပါပဲဒီလောက်ရွာရင်မဲကျုပ်တို့အညာသားတွေကကျေနပ်လှပါပြီရာထွန်းလို့လည်းကောင်းပါဗျာမြေစီပေါ်အောင်ထွန်းကြရတာနှမ်းကျဲကျဲပဲကျဲကျဲအောင်ရေရမအောင်တာဗျဒီနေ့ကဝါဆိုးလာပြည့်ကျော်ရက်လေဗျာကျုပ်ဘက်ကချက်ကိုငွေတွင်းကုန်းလွှတ်လိုက်တာဗျငွေရင်းကုန်းကဘိုးငွေတိုးစီမှာနှမ်းမျိုးတွေသွားတဲ့ခိုင်းတာလေဗျာကျုပ်အဖနားဖီးကြီးတွေကိုလဲမှာတက်ပြီးမနှက်စောစောထွက်ခဲ့တာပေါ့ဗျာငွေရင်းကုန်းဆိုတာကမီးလောင်ကုန်းကနေတောင်ဘက်ချိုးပြီးလှဲလန်းအတိုင်းလိုက်ချသွားလိုက်ရင်တနာရီလောက်ဆိုငွေရင်းကုန်းရောက်တာပဲဗျာကျုပ်ကလည်းငွေရင်းကုန်းမရောက်တာကြာနေတော့ရွာထဲကိုလဲဝင်လိုက်တာနဲ့ဟာတာတေပါလားလူတယောက်ကစပြီးနှုတ်ဆက်လိုက်တာနဲ့တဆင့်စကားတဆင့်ကြားပြီးကိုကတယောက်ဒီကတယောက်ရောက်ချလာကြတာဗျို့ဟာတာတေပူချောလာပါလားကွာလို့ချစ်ညိုကရေကျဲကျဲနဲ့ပြောပေဗျခေကောင်ချစ်ညိုနေကောင်းကြရဲ့လားကွာကောင်းပါမောင်ရတောင်တောင်ကိုမြည်နေပါရောကွာဝင်းမြင့်နဲ့အောင်ပလလည်းရောက်လာတယ်ဗျဘာလာလုတာတုံးကွာဒါတေရချစ်ညိုကကျုပ်ကိုမေးတာဗျငါအဖကဘိုးငွေတိုးစီကနှမ်းမျိုးလာတဲ့ခိုင်းလို့ကွာဟေမင်းအဖဘိုးရင်တို့ရွာကိုလာသွားလို့လားမလာပါဘူးကွာဘိုးငွေတိုးနဲ့အဖနဲ့တို့ရွာကဝါဆိုသင်္ကန်းတက်ပွဲတုန်းကပုပ္ပါယုံကျောင်းမှာတွေ့ပြီးနှမ်းမျိုးရောင်းဖို့ပြောခဲ့တာကွာအေးအေးဘိုးငွေတိုးသားကိုကြီးသိမ်းမောင်တော့မနှက်ကမျိုးကိုတက်သွားတယ်ကွာအောင်ပလကဝင်ပြောတာဗျအဲ့ဒါဆိုလဲမင်းလဲကိုဘိုးငွေတိုးတို့ဝိုင်းရောက်မောင်းလေကွာဟောဟိုမှာချက်ဖောင်းကြီးလဲလာပြီကွာချက်ဖောင်းဆိုတဲ့ကောင်ကငွေရင်းကုန်းကကာလာသားကောင်ကိုဒူးရှည်ရဲ့ညီလေဗျကိုဒူးရီရောချက်ဖောင်းရောကပိန်ပိန်ရှိရှိတွေဗျခေကောင်ချက်ဖောင်းကိုဒူးရှည်ရောနေကောင်းလားကျုပ်ကချက်ဖောင်းကိုစီးပြီးနှုတ်ဆက်လိုက်တာဗျချက်ဖောင်းကသူ့ရဲ့ပါးစပ်ပြဲပြဲကြီးကိုဖြဲပြီးရေလို့ဗျမင်းရောက်နေတယ်ကြားလို့ငါထွက်လာတာကွာတာတေးရနို့ဘာလာလို့တုံးချက်ဖောင်းကကျုပ်ကိုပြန်မေးတာဗျဘိုးငွေတိုးစီမှာနှမ်းမျိုးလာတဲ့တာကွာချက်ဖောင်းရကဲဒီလိုလို့ကွာဝင်းမြင့်နဲ့အောင်ပလကတာတေးနဲ့လိုက်သွားကြဒါတွေကိုကူစရာရှိတာတွေကူကြကွာချက်ဖောင်းရေငါရေကကိုကျက်ထန်းတော်ကိုသွားနေမယ်အဲ့ဒီကနေအစင်သင့်ပြင်ပြီးစောင့်နေမယ်တာတေတို့ရွာကိုတခါတလေရောက်တော့အဲ့ဝတ်ပြူကြရမှာပေါ့ကွာဟုတ်ဘူးလားချက်ဖောင်းဒါပေါ့ချစ်ညိုရတာတေလာတော့လေပြူစုကြရမှာပေါ့ကွာချစ်ညိုစီစဉ်တဲ့အတိုင်းဝင်းမြင့်နဲ့အောင်ပလကကျုံလဲပေါ်ကိုတက်ကြတယ်ချစ်ညိုနဲ့ချက်ဖောင်းကရွာတောင်ဘက်ကကိုကျက်ထန်းတော်ကိုသွားကြရောပြုဘိုးငွေတိုးတို့ဝိုင်းကိုရောက်တော့ဟဲ့တာတေပါလားအေးနင့်ဘိုးကတော့ပြောသားဒီရက်သေးတာတေလာလိမ့်မယ်တဲ့နှမ်းမျိုးလာတယ်မှာဆိုဟုတ်တယ်အကြီးရဲ့ဘာခိုင်းလို့နှမ်းမျိုးလာတယ်တာဗျအေးအေးလာလာဒီမှာနင့်ဘိုးလည်းရှိတယ်ကျုပ်တို့ဝိုင်းထဲဝင်ပြီးနွားတွေဖြုတ်လိုက်တယ်တာတေရေမင်းနေအောင်မှာမို့လားနေအောင်မှာဘိုးရေဝင်းမြင့်တို့အောင်ပလာတို့လှဲစီပြီးလိုက်လာတာသာကြည့်တော့ပြို့ဟာဟာဟာဒီကောင်တွေကတော့ကွာထန်းတော်သွားဖို့အကြောင်းရှာနေကြတာကွာအခုတော့အကြောင်းရသွားပြီပေါ့ကွာတို့ချစ်ညိုတို့ဒူးရှိန်ညီတို့ကမတွေ့သေးဘူးလားဟာဘိုးမေးတာနောက်တောင်ကြနေပေါ့ဘိုးရအဲ့ဒီနှစ်ကောင်ကထန်းတော်ကသွားဆောင်လို့ပြို့ဟေးဟာဟာဟာချစ်ညိုတို့ချက်ဖောင်းတို့ကပေါ့ဒါမျိုးဆိုရင်လှုပ်စိတ်ချရတဲ့ကောင်တွေကနွားတွေကိုတင်းကုတ်ထဲတခါတည်းထည့်လိုက်ဟိဘိုးရီတိုက်ပြီးအစာကျွေးထားမယ်မင်းတို့သွားမှသာသွားနေဦးတာဒီခမင်းစားချိန်ပြန်လာမှာမို့လားမင်းကြီးဟင်းကောင်းချက်ထားလိုက်မယ်ဟာမစားတော့ဘူးဘိုးရီဒီနေ့တော့ကျုပ်တို့တငယ်ချင်းကိုကျုပ်တို့ပဲကျွေးပြရစီဗျာအောင်ဗလာကပြန်ပြောလိုက်တာဗျဟဲ့ဟုတ်ပါမလား
Toja Kunyan lo among we say noga, Tate go, Tame Matu Lilo Rugo, Pitin Neva Omero. Mate Mabu, ye. Aparo Amerugo, Jokian Piovame. Lo Joka Pioroma, Bumwe Duro, Yiruga, Jina Toja Rabu. Jo Les Larry. Nari Tage Biro, Women no, Ambala Rune, Mirin Gong Dambaga, Oja Tanogo, Tolake Jare. Tando Yauto, Chapone, Chinuga, Sasia, Tausia Rigo, Sintin Taja Bivia. ทมินซาโบเลโกจ่วยแม่มามะลงจีโกปะสั่นเปบีเจ็ดตะกองฉะคั้นทาจาเรทั้งเหยกะเลก้องฉะเปียอมีรี่กะเลส่งบะจ๊อกตองดีกองรี่โกอานาลาเรตะเงินจีนรี่มะตุ่ยดาจาโรทั้งเหยตองไลสกาเปียวไลเนนี่เลซาซาบุฉะคั้นทาเรทมินรี่หินรี่โกญะนี่งานายีลอมมาซาผิดจาเรอาลองซาตอกปีรอภูมิรี่โตวายโกเปลี่ยนลาจาเรแลกอกปีแน่เอ่ยรี่ตินจาเร ပြီးတော့ဘုံဝေတို့ကိုအဖပေးခိုင်းတဲ့ငွေတွေပေးရတယ်။ပြီးတော့မှကျုပ်လဲမောင်းပြီးငွေရင်းကုန်းကထွက်လာခဲ့တယ်။ရွာပြင်ရောက်လို့တိတ်မကြဘူးဗျ။မိုးချုပ်သွားပြီ။ကျုပ်လဲထန်းရီလေးခတ်ထွေထွေနဲ့လှဲလန်းအတိုင်းမောင်းလာခဲ့တယ်။ဒီလမ်းတွေကိုတော့ဒီနီးနားရွာတွေကနွားတွေအဖို့မျက်စိမိတ်ပြီးသွားတော့မားနိုင်တဲ့လမ်းတွေပေါ့ဗျ။ကျုပ်လဲထန်းရီလေးကထွေနေ။ဘိုက်ကလည်းပြည့်နေတော့မျက်စိ
Jomla no la ro, le lango ji lai da be niya nango jom ti ro bu ya. Jomla ka ne ngai twa lai da blao ja twa man jom ti bu. Akhu yao ni re niya go jom phe ta kha ma go ma twei bu da ya. Jom sin za re. Ngwe rin gong ga la re le lan ha mi lang gong go tan yao da be. Ta cha be go ma yao se ya ma shi ba bu. Mi lang gong go yao yin le le lan ga nyao go gui twa bi jom do ya go tan yao ma be. Nwa re ga le go ya go go ti ni da ba. Akhu ha ga bhe re yao ni man go jom ti da bya. Le lan be da pat da cha ma ti bhe nwe tan ni da bya. Man ji bhe nwe yo ta ma bhe nwe yo ta nang bhe nwe yo byu. Jom ya si da song bhe nwe tan lu bya. Le lan ye da pat si ma ga ya khen ji re bya. Nya si da song say ni lai da. Bhe khen ji re bya. Jom do pat re ma ga akhu ma thun cha rong. Da cho le nene ba ba lao do nan je bhe je si da re. Di lao tan ne bhe khen ji re bhe ma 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 si di ba bu. Biro, le lan ji ga le bhe ti dwa me man go ma ti da bya. She lai de le lan ji bya. La bhe jo deye nya so ro gong ke ma la ji ga ta lu bya. La bhe me mu da re kha ba ba si ro sin sin je je ro ma ho bu bo bya. Le no le ni ra ba bhe. Bhe khen ji re go a tai na mi ni ya ra bya. Nwa re ga ro kha ma ma me twa ni ja ra bya. Jom say te ma le jau talu lu ro phi la re byu. Bebi gu le pa ji ro le ya khen ji re ga lue yin ba ma ma tui bu. Ho tui bi byu. Tui bi. Ho shi te te ma phi a li re bya. La yang wa wa li ao ma thong piu piu li re ne sa me ni ra bya. Ha yua byu. Yua tui bi. Se di li re ye nao ma yua bya. Ta mo piu piu ne ein re dao mi ni ya bi. Jau ka nwa na kaang gu nin ta ne nene ru bi lai de. Nwa re ga kata tue yong ja ro ra bo bia. Jua ne ro pye pye ni la bi bia. Le lan ga jua be ga gui dwa ra biu. Ho shi ma lu tong yao bia. Ja re ga bian la re jua da re pye me. Jau le na gu yao to jau ka le ye bi mi lai de. Nang ji ro ga di wa ga la bia. She zong ga lu ga mo ji bi. E hou de. Di yuwa gu ba yuwa lu ko rong bia fara piu yuwa lu ko re gwa. Bia. Fara piu hou la. Nu ni ba u nang ji ye. Tanang gong nu ban bui gong nu ga bebe ga dwa ya rong bia. He, tanang gong hou la. Da ka ma ma jia hu gu gwa. Be ga la ge ra rong. Jo ga ngui rin gong ga la ra bia. Ba ngui rin gong hou la. Da ka ma ma jia hu gu gwa. Ta so yin di le lan da yin sa twa yin bebo yao ma dong bia. Di le lan da yin sa twa yin da la bo ro gu dong long lo kye na ben lo gu yao ma li gua. Bia. Yua ta dong yao ga ta we biao bi sa xiao twa ja yo biu. Jou le le ji ye bi ba sa lo ya man ma ti ro bu bo bia. Ge pi chin ya pi to gua di lan da yin sa twa ro me lo se song pia lai bi nwa re gu nin dan ne ro lai de. Nwa re le sa twa ro ra bo bia. Zatiri sura pianane pianane ta lai da bia. Kamiya dwi ji li.
ญาติโมชุมมาญาติโอจีรี่เลกะเลลั้นจองมาจุ๊ดเตี่ยวเทเลตซีเนลีบยาตะคามากูมะจ้ากูเรยัวรี่กูยောက်ลุบยาตะเกะกะงวยรินกงกะนี่เลตะนายีลောက်มองยีมีหลองกงกูยောက်ยามาลีบยานอกถะนายีวะหลောက်ถะมองยีจุ๊ดโตทะนองกงกูยောက်ยามาบยาคู้โซยีจุ๊ดเลมองนี่ราบะนะนายีดองชีนี่แมมะตีรอราเอ้อรากะท้าบารอบยา တကယ်လို့လမ်းမသွားရဲဆိုရင်တော့ကျုပ်တို့နေမှာတခါမှမကြဘူးတဲ့ရွာတွေကိုကျုပ်လိုလုပ်ပြီးရောက်လာတာတော့ဒါကြက်ရွာများလားလို့ကျုပ်တွေးကြည့်တယ်ကုတ်ရွာတော့ဘယ်နည်းနဲ့မှမဟုတ်ဘူးဗျစောစောကကွေးတဲ့ရွာမှာဇေဒီလေးတုံးစုရှိတယ်ကြက်ရွာဆိုတာဖျားမရှိဘူးလို့ကျုပ်ကြားဘူးတယ်တော်တော်လေးသွားမိတော့နောက်ထပ်ရွာတစ်ရွာထပ်တွေ့တယ်ရွာဦးမှာဇေဒီတစုဗျညံတော့အမြင့်သားဗျ ဇေဒီရဲ့တောင်ဘက်မှာဖုန်ကြီးကြောင်ကြီးပြုတ်ကောင်းလိုက်တဲ့လက်ရပါဗျဖုန်အစင်းစင်တွေပြတတ်တွေနဲ့ဗျဒါလဲကြက်ရွာမဟုတ်ဘူးဗျကြက်ရွာဆိုရင်ဘယ်မှာဖုန်ကြီးကြောင်တို့ဖျားလို့ရှိမှာတုံးဗျကျုပ်လဲလှဲကိုစက်မောင်းလာခဲ့တယ်ခဏနေတော့ကျုပ်မျက်လုံးတွေဆင်းလာပြီးတော့အိတ်ချင်လာတယ်ကျုပ်ကလည်းမျက်လုံးကိုအတင်းဖွင့်ထားရတာပေါ့ဗျမရဘူးဗျ အိတ်ချင်တဲ့စိတ်ကတော်တော်ကိုဖြစ်လာတာဗျကျုပ်ဆက်ကနေတစ်ချက်ငှိုက်သွားတယ်ဒုံလဲပြီးကခြိုင်နေကြပြီကျုပ်လန့်လို့သွားတယ်နောက်တစ်ခါငှိုက်မလို့ဖြစ်တော့ကျုပ်ကစိတ်ကိုတင်းထားလိုက်တယ်မရဘူးဗျမရတော့ဘူးကျုပ်သိအိတ်ချင်နေပြီလက်ခနေဖြစ်သွားတယ်ဒါရီတာတေလူကလေးဗျာ အဘအတန်ကိုကြားလို့ကျုပ်ရောက်ပြီးထူးလိုက်တာဗျလူကလေးအိတ်ပြော်လာတာလားထထအိမ်ရောက်နေပြီတော်သေးတာပေါ့လူလေးရာငဏီတို့ကအိမ်ပြန်တက်ပေလို့ပေါ့ကွာကျုံမျက်စိဖွင့်ပြီးကြည့်လိုက်တော့ဟုတ်သားဗျကျုပ်တို့ဝိုင်းထဲကိုပြန်ရောက်နေတာဗျအဘကျုပ်ဘယ်လိုဖြစ်ပြီးပြန်ရောက်နေတာတုံးဗျမသိဘူးလေလူလေးရာ လဲတန်ကြားလို့အဖကတကားထားဖွင့်ပေးတာကွာငဏီတို့ကဝိုင်းထဲကိုတန်းဝင်လာကြတာကြီးလိုက်တော့လူလေးလဲပေါ်မှာအိပ်ပြီးပါလာတာကြွေတာပဲငွေကွင်းကောင်းကဘဲချိန်ထွက်လာလို့အခုမှရွာပြန်ရောက်တာတော့လူကလေးရဲ့အခုဘဲချိန်ရှိပြီတော့အပဟာနာကြီးပြန်နှစ်ချက်တီးသွားပြီလေငွေတွင်းကောင်းကကျုပ်ထွက်လာတာ9နာရီခွဲလောက်ကအပရဟေးဒါဆိုရင်ဘယ်လိုဖြစ်ပြီးအခုမှပြန်ရောက်တာတော့ ပြီးမှပဲပြောတော့မယ်အဖရာလို့ကျုပ်ကပြောပြီးနှမ်းအိတ်တွေထမ်းချလိုက်တယ်ပြီးတော့နွားတွေဖြုတ်ပြီးရေတိုက်အစာကျွေးလုပ်လိုက်တယ်ဒီကောင်တွေလဲတော်တော်ကိုပင်ပန်းနေကြပြီပေါ့ဗျာအိမ်ပေါ်ရောက်တော့မှကျုပ်ကိုစိုးရိမ်တကြီးကြည့်နေတဲ့အမေနဲ့အဖကိုကျုပ်ကအကုန်ပြောပြလိုက်တယ်ဒီတော့မှအမေကဖြစ်မှဖြစ်ရလေတာတည်းရဲ့နင့်မလဲဖြစ်လိုက်ရင်အထူးနဲ့စမ်းကြီးပါလားဟဲ့အဖကတော့ခေ
Nyao pa daka da bao bae pwen ha ro ra. Lugale ngwe duin gong lan daing bian la yin yuwa shi bao ka wen ya ma bo. Eri daka ka bai ta bi so ro nyao pa daka ka wen la lu yuwa re gu yao la ra bo. Ta so yin lugale la ra mi lang gong. Ngwe duin gong ka la ra ma ho bae da cha ba ka la lu bo. Nyao pa ka la re bae ta ba ong bo. Eri ban ma da di biore yuwa re shi ni lu la. Bae ka shi ma rong ha. Nyao pa ma ban bui gong me shi ma bo he ngwe sen ye. Ta so yin da di ba pshet dwa ra dong no gu nyan ye. Ba pshet ya ma rong ngwe sen ye. Nen da yuwa mao da he. Blu ro. Yuwa mao da ho la. Ho de ngwe sen. Jou ba biyo bu re. Yuwa mao da dodo so re so ve. Go yuwa gu sha lu gu miya ro da re he. Akku nen da pshet dalu pshet da ni ma bo. Apa biore yuwa mao de so ra gu jou sen sa ni ra bia. Ho me bia. Paya dong su ru. Da la bo ru. Gu dong long ru. Khi na bin ru so re yuwa re gu jou de ta long jabu ke ra ma ma ho da. Biro jou de ma ho pu. Jou do ne ga lu re le de yao ma jabu ma ma ho ba bu bia. Jou de ta ma lu de ya ma de yao ma phe pu re phe miu jong la ya ra jou dwe do de ke ma de ya be bo bia.